โอเค มิงลาวะကျွန်တော် comedy in the city ကျွန်တော်မနေ့အဲ့ရထားလို့ပထမဆုံးလုတ်တဲ့အလုပ်ကကျွန်တော်မျက်စိဖွင့်တာပါအာမျက်စိဖွင့်ပြီးဆိုတာနဲ့ကျွန်တော်ပြန်ပြီးတော့အိပ်ပါတယ်ကျွန်တော်ပြန်အိပ်ပြီးပြန်ထပြီးတော့ကျွန်တော်ပြန်ဆက်အိပ်ပါတယ်အာကျွန်တော်ဆက်အိပ်ပြီးတာနဲ့ကျွန်တော်ရေးသွားခတ်ပြီးတော့ကျွန်တော်အပင်ရေလောင်းပါတယ်ကျွန်တော်ပန်းမရေလောင်းမိဆိုတာနဲ့ကျွန်တော်ကလန်ဒါသွားကြည့်တယ်ကလန်ဒါမှာဒီနေ့စနေန
ဆက်ပြီးတော့ကျွန်တော်ရဲ့ page ကိုဆက်ရပါတယ်ကျွန်တော် page မှာတင်းနီနီနီရေးတဲ့ကျွန်တော်နာမည်ဘယ်သူလဲတော့မပြောတော့ဘူးเนาะတင်းနီနီနီရေးတဲ့ခမားရဲ့ဟာပတွေရဲ့မှာတဲ့ကြောင်ညာမထည့်လို့ရလားတဲ့Max Plus Max Plus Max Plus ငေးဆိုအလုပ်က Max Plus ရဲ့ campaign ရောငါ TV ကြည့်ပြအောင်ဟို TV မှမရှိအောင်ဟိုဘယ်ရောက်သွားပြီဟမ်TV ကိုကြည့်ပါတဲ့မဟုတ် Max Plus ကို TV ကြည့်ရအောင်။အော်မဟုတ်ဘူး။ Max Plus ကို TV ကိုပျော်ပျော်ပါပါကြည့်ပြအောင်။လွယ်ပါရဲ့လား။အဲ့ဒါတော့အလုံးမရှိတဲ့နေပေါ့နော်။အလုံးရှိတဲ့နေဆိုရင်တော့မိုးလင်းမိုးချုပ်လုပ်ရပါတယ်။အာကျွန်တော် Comedy in the City တနည်းနဲ့ဆယ်လလုတ်ပြီးတဲ့အချိန်မှာကျွန်တော်အောင်မြင်စွာရေခဲတက်တာတလုံးဝင်နိုင်ခဲ့ပါတယ်ကျွန်တော်နောက်လာမယ့်နှစ်တင်မှာကျွန်တော် Official Zen နဲ့ရေပူရေးဆက်ကိုလည်းစ조사ပြီးပွဲမှာဖြစ်ပါတယ်အဲကျွန်တော်ပို့ပြီးတော့အားပေးကြပါအောင်အဲဆိုလို့ရှိရင်ကျွန်တော်နေတိုင်းရေချိုးနိုင်မှာဖြစ်ပါတယ်ဟုတ်ကဲ့ကျေးဇူးပါအဲကျမရရဆိုရင်တော့ကျွန်တော်လေ့ကျင့်ခန်းလုပ်ဖြစ်ပါတယ်ကျွန်တော်လေ့ကျင့်ခန်းလုပ်တဲ့အချိန်ကြာလို့ရှိရင်ဘေးကကျွန်တော်ရဲ့ဝန်ထမ်းတွေကိုလက်ခုပ်ဝိုင်းတီးခိုင်းပါတယ်အဲဆိုပို့ပြီးတော့အားရှိပါတယ်စတာပါဟုတ်တကယ်လက်ခုပ်တီးခိုင်းတာအော်တခုကြံနေတယ်ကျွန်တော်စာကယ်စီရောက်သွားတာပါတယ်ကျွန်တော်စာကယ်စီရလို့ရှိရင်ကျွန်တော်ယုံအောင်ဝင်နေတယ်တက်တက်စီကျွန်တော်ဘာလုံးမှမလုပ်ပါသေးပဲနဲ့အဲ့လိုယုံစင်းသွားပြီဆိုလို့ရှိရင်အာကျွန်တော်ခွေးချောင်းနေခွေးချောင်းပြီးရင်ကျွန်တော်ရဲ့အာညီကိုမောင်မားရရှိသွားတယ်ကျွန်တော်မိသားစုအချိန်ပေးတယ်ကျွန်တော်ပြီးတော့ကျွန်တော်ယုံကလူတွေမပြန်သေးဘူးဆိုသူတို့နဲ့တူတူဂိမ်းဆော့တယ်အာအဲ့ဒါလေးပြီးလို့ရှိရင်ဘာလဲကြောင်ညာမထက်ရအောင်ဟုတ်လားMax Plus ညာဘဆိုရင်တော့ကျွန်တော်ရဲ့ private time ပေါ့ private time ရောက်လို့ရှိရင်ကျွန်တော်ကစိတ်ဝင်စားဖို့ကောင်းတဲ့ရုပ်ရှင်တွေကျွန်တော်ကြည့်ရယ်ပြီးလို့ရှိရင်ကျွန်တော်အရာဝင်တယ်အရာဝင်တော့ညတစ်ခေါင်ကြီးကျွန်တော်အိမ်မဆိုးရိမ်မက်ပြီဆိုလို့ရှိရင်ကျွန်တော်ရေးသားဟောင်းပုံနဲ့ရှာကြည့်တယ်ပြီးတော့သူတို့လောက်မှမဆိုးတာဆိုပြီးတော့ကျွန်တော်ပြန်အိပ်ပြောပါတယ်အဲ့လိုပဲဒါက comedy in the city ရဲ့နေတာလေးပေါ့ဗျာကျွန်တော် Max Plus မြန်မာနဲ့ campaign လေးတစ်ခုရှိပါတယ်အဲ့ campaign လေးကတော့Max Plus နဲ့တူအိမ်မှာပြောတပန်းပြိုင်ပွဲဆိုရဲပြိုင်ပွဲလေးတစ်ခုရှိရပါတော့เนาะအဲ့ပြိုင်ပွဲမှာကျွန်တော်တို့ကကိုယ့်ရဲ့ chicken ရဲ့ညီကိုမောင်နှမတွေကိုယ့်ရဲ့ယင်းကြီးရဲ့ငွေချင်းတွေနဲ့အတူတူမုတ်တေစာ Max Plus လေးကိုတောင်းရင်းနဲ့ဓာတ်ပုံရိုက်ပြီးတော့ပြိုင်ပွဲဝင်ရမှာဖြစ်ပါတယ်အဲ့ပြိုင်ပွဲမှာ iPhone 12ပေးမယ်အပြင်တခြားချက်စရာကောင်းတဲ့လက်ဆောင်အများကြီးပေးဦးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ comedy in the city fan တွေကိုကျွန်တော်ဒီပြိုင်ပွဲလေးမှာပါဝင်ဖို့ကျွန်တော်ဖိတ်ခေါ်ချင်ပါတယ်ခင်ဗျာအော်ပြီးတော့နောက်တစ်ခုရှိသေးတယ်နောက်နေ့လာမယ့် content တွေကိုဗာကြည့်ကြင်လဲဆိုတာကျွန်တော်ရဲ့ comment section မှာရေးခဲ့ပေးပါ movie review လားတချင်းလားဒါမှမဟုတ်ရှင်ဇလန်းလားဒါမှမဟုတ် Globe Trailer ကိုကြည့်ကြင်တဲ့ဟာကို comment အောက်မှာကျေးဇူးပြုရေးခဲ့ပေးပါပြီးတော့ဒီ video လေးကိုလည်းထုံးစံနိုင်မယ့် like share comment လေးလုပ်ပေးပါဒီနေ့ကြီးအားပေးလိုက်ကျွန်တော်ပေးတတ်တဲ့အားလုံးကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ပြီးတော့ဒါပဲ